ရှောင်မတို့ဘလောက်ပဲရုံလာသေးဖြစ်စေအမျိုးသားရဲ့မျိုးလုံးထဲမှာစိတ်ပြဖို့ကောင်းတဲ့အမျိုးသမီး30မျိုးကိုပြပြပေးပါမယ်။အကုန်လုံးကြားပွင့်ကြပါရစေထပါရစေ။ကောင်မလေးပဲအားရွှေချွေပြီးပန္နပော်ရီမိုင်ပြီးရောမာညာဆိုပြီးပြောရပါမယ်။အခုလိုအချင်းဆိုင်ရှင်ရဲ့အမျိုးသမီးတွေဆိုလို့ရှင်မျိုးသားရတွေကဘလိုပဲပြောပြောအဆင်မပြေပါဘူး။နံပါတ်1အတင်းပြောရဲသူတစ်စိတ်ရှိရရှင်တငယ်ချင်းမကောင်းအောင်ပြောမယ်။ဟိုလူမကောင်းအောင်ပြောမယ်။ဒီလူမကောင်းအောင်ပြောမယ်။တနည်းအားဖြင့်ပြောရဲဆိုလို့ရှင်ကိုညားရဖို့အတွက်ကိုတခြားသူကိုချနိုင်တတ်တဲ့အချင်းဆိုင်ရှိရလူတွေလို့ပြောလို့ရပါတယ်။အမျိုးသားရရဲ့အဲ့လိုလူမျိုးတွေ 요လောင္းမကြိုက်ပါဘူးနမထအပြဲဆေးဆိုးဖို့ပဲတည်ရဲသူခနဲ့ဆိုတာနဲ့ဒေါသထွက်ပြီးဆေးဆိုးတဲ့တဲ့သူတွေဆိုလို့ရှိရင်ဘယ်ရာမဆိုးအကြောင်းအကျိုးအကောင်ဆိုးဝေပပိုက်ချနိုင်စေအရင်မလာပဲနဲ့ပေါ့နော်ခုရဲ့ဒေါသလျောက်ထွက်လာတဲ့အပြုမူတွေကအရင်လာတတ်ကြပါတယ်ခါကြလို့ရှိရင်ပစ္စည်းတွေကိုကင်ပေါက်ပြီးတော့ပေါ့နော်ဒီဘာမှမဟုတ်တဲ့အခြေအနေလေးရနေပြီးဒီအဆိုးအဝါးဆုံးအခြေအနေအထီရောအဲ့လူတွေဖန်နေတကြရတဲ့ကောလူသားရင်းမကြိုက်ကြပါဘူး နမတော်အရင်ကြွားတဲ့တဲ့တို့ဒါကတော့ဒီသမီးသားစစ်စစ်ရေးမဟုတ်ဘူးဘယ်သူမှဆိုမတိုက်ကြအောင်ပေါ့နော်စကားပြောလို့ရှင်တချို့ရရှိရမှာလားဟိုကြွားွားရဲ့စကားတစ်ခုထဲမပြောလို့ရှင်တို့အတွက်ကသမင်းစောင်းဝင်တောင်းဝင်အဲ့လိုပုံစံအဖြစ်ဖြစ်သွားတဲ့သူမျိုးကြီးလीနမလေးအမြဲတမ်းအမလိုအမလုံး ਨੇ ငါးသားဆိုတာမျိုးကရက်စောတို့ဒူးတို့အတိုင်း ဒါပေမဲ့မိန်းကလေးတွေဆိုလို့ရှိရင်နည်းနည်းလေးဝေးဝိုက်တက်ကြရမှာပေါ့လားဒါပေမဲ့တချို့မိန်းကလေးတွေဆိုလို့ရှိရင်တရားလာဆိုတော့လဲမဟုတ်ဘူးတရားလာဆိုတော့လဲမဟုတ်ဘူးဒါဆိုလို့ရှိရင်ဘယ်ရလဲဆိုလို့ရှိရင်လဲမသိဘူးသူတို့ဂရိုင်းလဲသိရမှာပေါ့လားတစ်ခါကြကြလို့ရှိရင်သူတို့လူချင်းတွေကဘာမှမအောင်မသိရဆိုလို့ရှိရင်အာအဲ့လိုပုံစံလဲဆိုတော့နည်းနည်းမွတ်ကြတဲ့ပုံလားဒါပေမဲ့အဲ့ဒါတစ်ခါတလေဆိုအစင်ပြီဘယ်အမြင်အမြင်အဲ့လိုဆိုလို့ရှိရင်ယူသဘက်ကနေပြီအောင်ဆိတ်ပြတ်သွားရပြီမရှိဘူးပေါ့နော်နံပါတ်၅ဘယ်ကလဲမဆိုအမြင်အဲမကောင်းတဲ့ဘက်ကပဲတွေ့ပြီအောင်အမြင်အဲဆိတ်ကြကြပြီအမြင်အဲညှဉ်းည လူတွေကအနားမှာနေလို့ရှိရင်ကိုတော့မှလုံးမပါသွားမှစေးစင်းရပြီတော့ပေါ့နော်နံပါတ်6ရောက်ချူမိန်းကလေးတော်လည်းများသိကြမယ်ထင်ပါတယ်မိန်းကလေးအချင်းချင်းဆိုလို့ရှိရင်ဘယ်သူမှမတည့်ဘူးအဆင်မပြေဘူးဒါပေမဲ့ရစလေး squat ထဲကိုဝင်သွားလိုက်ပြီးဆိုတာနဲ့သူကအကော်လောနဲ့ peace ဖြစ်ပြီးတော့ပေါ့နော်ဒီတော့ကြားလေးမှန်တာနဲ့ရစလေးရှိမှခြိုးပြီးအများနဲ့ဖြစ်နေရောက်ချူလိုလူမျိုးတွေကိုမြူတာရင်မကြိုက်ပါဘူး နံပါတ်5ကိုအရန်ငိုတွက်ခဲ့ပြီးအဟွာမလွတ်အောင်ဒီယာမလွတ်အောင်ဆိုပြီးရချွတ်ချွဲတဲ့သူမျိုးတွေအဲဆုလို့ရှင့်အမျိုးသားဟာမသိလို့ရှင့်အိမ်ောင်ကြတဲ့နေရာမဟုတ်ဘူးအိမ်ောင်ကြရင်တော့သူတို့ထောင်းထဲမှာနေတဲ့ခန်းသားချက်ကြီးကိုရရတဲ့အတွက်ကိုမျိုးသားတွေမကြိုက်ကြပါဘူးနံတ်ကိုဆက်ဆက်ထိမကန်တဲ့သူအဲ့လိုလူမျိုးတွေစကားပြောမယ့်ဆိုလို့ရှင့်အဆတ်ရရလေခေါင်းထဲမှာဘာမှမမှားတော့မလဲဟဲ့ဆိုပြီးတော့ေခေါင်းထဲမှာတွေးပြီးတော့သတိထားပြီးတော့အဲ့လိုနေရရမို့လားဘာလို့ဆိုတော့ကိုကအစကားလေးကိုလေကြောင်ပြီးတော့တစ်လုံးလောက်မှားပြီးတော့ထွက်လိုက်တာနေကိုလေဒီမှာပြဿနာရှာတော့မယ်ဆိုတော့သူတို့ ਨੇ စကားပြောအောင် นี่อารอบ่บารอบ่เนาะเอาเลยสิပါเลยเบอร์30ยังเลยมาได้ตัวเบี้ยมซูกุกๆตบฮอกกุกๆฮอกๆๆ အဲ့လိုမျိုးတွေကမျိုးသားရဲ့အတွက်ကိုလုံးဝဆက်ဆောင်မှုမရှိပါဘူး။မျိုးလို့လဲဆိုတော့သူတို့ကဘယ်ရမဆိုကိုယ်ပိုင်အတွေးကိုယ်ပိုင်အမြင်ကိုယ်ပိုင်ခံယူချက်တွေနဲ့ဆုံဖြတ်တတ်တဲ့ပုံစံမဟုတ်တဲ့အတွက်ကမျိုးသားရင်မကြိုက်တာဖြစ်ပါတယ်။မျိုးသားဆိုတာတစ်ခါကြရင်နေမာတဲ့ပုံစံလေးဖြည့်မယ်။တစ်ခါကြရလို့ရှိရင်ကိုကဒါမလုံးအောင်ဆိုလို့ရှိရင်ဟုတ်မသိအောင်လှုပ်ချင်တာပဲလှုပ်မှာပဲဆိုပြီးတော့အဲ့လိုပုံစံလေးပေါ့နော်။အဲ့လိုပုံစံလေးဆိုလို့ရှိရင်သွားကြရပါတယ်။အဲ့တော့အရန်နေမာတဲ့သူဆိုလို့ရှိရင်เนาะနုံနုံ